တနာရီမှာလည်းကျွန်တော် music wall မှာတစ်ခါပြန်ဆုံချင်ပါတယ်အားလုံးပဲလာခဲ့လို့ရပါတယ်ဖိတ်ခေါ်ပါတယ်ကျွန်တော် dancer အဖွဲ့လေးကိုခေါ်ချင်ပါတယ်ထားလိုက်ပါတခြင်းလေးနဲ့ဖြောပြချင်ပါတယ်ဒါပေမဲ့ DJ နဲ့ပါအားလုံးလွှဲပြီသမောင်းလွှဲလွှဲပြီပါကပြဖြော်ပြပေးသွားတယ်ကိုရောမလို့24ရက်နေကြရတယ်စုံကြပါတယ်လာခဲ့ကြပါပျော်ပျော်ပါစုံကြမယ်ဒုတိယမြောက်တပုတ်အနေနဲ့စောင်လေး3အုံနဲ့ဖြော်ပြခြင်းပါတယ်စောင်လေး3ကိုဒီဂျေနဲ့ဖြော်ပါပါဒီဂျေဆိုပါမယ်လိုက်ကားလို့ရရနော်အပေါ်ကလိုက်ကားလို့ရတယ်ဒီမနေတဲ့ဘောရုံးသားရက်ခွက်ကလေးပါဘီမင်းလေးကတော့ဟိုတိတ်ရပါမရှိဟိုဝေးဆုံးရက်ကအရင်နေရာသို့ရောက်တော့လေဟိုမြင်သားတွေအမတ်တရားတွေကြီးမင်းရဲ့ကိုယ့်ရဲ့အကြောင်းမင်းလေးမမီမနာတော့တေချာ
ready, one, two, three, four. ပြောပြောပွားနဲ့ထားလိုက်ပါတခြင်းနဲ့ဒီနေ့ဒန်စာလေးနဲ့ကမယ်အားလုံးပဲ